지금 저는 admin editor만 direct page query 걸렸어요. Okay, page queryမှာတစ်ချက်ကောင်းမယ်ဆိုလို့ရှိရင်ကျွန်တော် page ကဘာ issue မှမလာဘဲလုံးဝ clean တော့ Hello မင်္ဂလာခင်ကျွန်တော်ဒီနေ့ပြောပြတော့မှာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝိုင်းဖြစ်နေပါတယ်အဲ့ဒီအဝိုင်းအောင်အပြင်အောင်ဖြစ်အောင် Facebook team ကိုဘယ်လို request တွေတင်ပြီးပြရလို့တော့မယ်ဆိုပြီးဒီနေ့ဒီလိုအားလုံးအသေးစိတ်တွေကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page ကမသိနားမလည်ပဲဒီ page မှာဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတော့ဒီမှာ page quality အဝိုင်းဖြစ်တာဆိုတော့မှအားလုံးကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးကြောင့်အဝိုင်းဖြစ်တာခဲ့တဲ့အနည်းအဖြစ်တာခဲ့တဲ့ error တက်တော့ခဲ့တဲ့ဆိုရင်ကျွန်တော် page မှာpost အသစ်တွေ content အသစ်တွေ blog တွေနဲ့လူအများကြီးကိုမရောက်နေဒီ page မှာရှိတဲ့ follower အချို့စီပဲရောက်တဲ့အတွက်ကြောင့်မို့လူရှိ mission ကြတာဖြစ်တယ်တကယ်လို့ကျွန်တော် page က live stream နေပြီးပြောင်းနေဒါမှမဟုတ် live stream နေပြီး gain ပါ source နဲ့ live stream မှာ viewer ပါနဲ့ကြတော့ဖြစ်တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးဘယ်လို fix လုပ်ပြီးသွားရမလဲဆိုပြီးအင်္ဂလိပ်ကျွန်တော်သူ့ရဲ့ page quality ကျွန်တော်တစ်ချက်ပြပြမယ်စစ်တဲ့ချက်နေပြီး new page experience ချက်နေပါမယ်ပြီးလို့ရှိရင်ဒီ page quality တစ်ချက်ထောက်လိုက်မယ်ဆိုရင်ဒီဘက်မှာpage has some issues နဲ့ page quality အဝါကြည့်ပြီးအောင် row span ဆိုလာတယ်ဒီ page ကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့ချက်မှာဒီ page ကဘာကြောင့် row span လာလဲဆိုရင်ဒီ page နဲ့မသိနားမလဲပဲဒီရဲ့ page မစင်မှာစကားဆိုတော့ screenshot ပြီးလို့ရှိရင်အခြား Facebook account page ရဲ့ screenshot ယူပြီးမှတင်လိုက်တဲ့ချက်မှာဒီရဲ့ page က row span ဆိုလာတယ်အဲ့ဒီ span ပတ်သက်ပြီးလုံးဝတင်လို့မရဘူးတူတရားရဲ့ privacy ပိုင်းနဲ့ပတ်သက်ပြီးချိုးဖောက်လို့ဆိုမှ Facebook တင်ကအခုနောက် update အစ်မှာrow span ဆိုပြီးမှ page quality အနည်းငယ်ဖြစ်တဲ့ အဝါဖြစ်တဲ့ဒီ span ပတ်သက်ပြီးလုံးဝလုပ်လို့မရဘူးအကယ်လို့ကျွန်တော် page မစင်မှာစကားဆိုတဲ့ screenshot ဒါမှမဟုတ်အခြား Facebook account အခြား page screenshot ကိုမဖြစ်မနေ live လုပ်အနေနဲ့ရိုက်ပြီးတင်သွားချင်တယ်ဆိုရင်အဲ့ဒီ screenshot ကိုနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီ screenshot ပုံမှာကျွန်တော်သက်ဆိုင်တဲ့စာသားတစ်ခုခုရေးထည့်မယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ page ရဲ့နာမည်ဖြစ်ဖြစ် page ရဲ့ logo ဖြစ်ဖြစ်တစ်ခုခု add လုပ်ပြီး page မှာတင်ပြီးသွားမယ်ဆိုရင် row span ကနေ 100% လုပ်ပြီးပါတယ်အခြားသော reason ကြောင့်လာတဲ့ row span ဆိုတဲ့အများကြီးရှိပါမှာကျွန်တော် page မှာမဟုတ်မမှန်တဲ့စကားလုံးရေးပြီးသွားတယ်ဒါမှမဟုတ် scandal တဲ့စကားလုံး ရိုင်းစတဲ့စကားလုံးမျိုးရေးပြီးတင်ပြီးသွားတယ်ဒါမှမဟုတ် security နဲ့ပတ်သက်တဲ့စကားလုံးမျိုးရေးပြီးတင်ပြီးသွားတယ်ဆိုရင်အဲ့ဒီအဆင့်နဲ့ပတ်သက်ပြီး row span ဆိုလာတဲ့အခမ်းတင် security အဒီ page မှာ page quality အနည်းအဝါဖြစ်တာခဲ့တဲ့အတွက်ကြောင့်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page owner ကကျွန်တော်အားလုံးပြပြချင်မှာဒီ page owner ကအားလုံးနားလည်သဘောပေါက်ပြီအခုဆိုရင်သူရဲ့ page မှာအားလုံးကoriginal content genuine content အဲ့လိုမျိုး screenshot နဲ့ပတ်သက်ပြီးအားလုံးဖြစ်ပြီးမှအားလုံးစာတွေပဲစစ်ပြီးမှတက်ပုံမှန်အားလုံးစစ်တင်တဲ့အတွက်ကြောင့်မို့ဒီ page က request toတင်ဖို့အစဖြစ်တဲ့အတွက်ကြောင့် request to တင်ပြီးတင်ရဘယ်လိုလုပ်ရမလဲအားလုံးကျွန်တော်ပြပြပေးမယ်ကျွန်တော် page ကို request to မတင်ကျွန်တော် page မှာ invest ပေးရတယ်ကျွန်တော် page မှာဘယ်နေရာအမှားရှိတယ်ဘယ်နေရာ copy post ရှိတယ်ဘယ်နေရာကျွန်တော်တို့အမှားလေးလုပ်ပြီးထားတယ်အဲ့ဒီအမှားနဲ့ပတ်သက်ပြီးအားလုံးဖြစ်ပြီးမှဒီ page မှာအခြား admin အသစ်ခဲ့ပြီးမှအဲ့ဒီ admin အသစ်နဲ့ post မှာလင်္ကာချဖို့ရှိတော့ခဲ့ပြီလင်္ကာခဏခရှိတော့ခဲ့ပြီဆိုတော့အဲ့ဒါမှကျွန်တော် request ပေးတင်ရတယ်ဒီ page ကကျွန်တော်ပြောတဲ့အတိုင်းအားလုံးလိုက်နာထားတဲ့အတွက်ကြောင့်ဒီ page ကကျွန်တော် service address အခုလို15ရက်လောက်ရှိတော့ခဲ့ပြီပေါ့နော်ဒီ page ကိုကျွန်တော်အားလုံးစစ်ဆေးပြီးမှကျွန်တော် set ပါညာလုပ်ပြတဲ့အခါမှာတော့ဒီ page က reaching mission တော်တော်လေးကောင်းလာတယ်ဒါပေမဲ့ page quality အဝါရအဆင့်အပြော request toတင်မှာအတွက်ကြောင့်ဒီနေ့တော့ request toတင်ဖို့အစလေးဖြစ်တော့ကျွန်တော် request to တင်မှုဒီနေ့ပတ်သက်ပြီးအားလုံး practically လုပ်ပြီးကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော်ဖွင့်ထား link ရှိတဲ့အတွက်အဲ့ link ထည့်ကျွန်တော် direct ခေါ်လိုက်ပါမယ်ကျွန်တော်တင်များတစ်ချက်ရောက်လာခဲ့ပြီးကျွန်တော်ဒီ opposite effect ချင်းတွေကျွန်တော်နည်းနည်းအောင်ဆင်းတော့မျိုး home page တစ်ချက်ယူတော့မယ်ပြီးလို့ရှိရင်ကျွန်တော် page ကဘာကြောင့် row span ကိုကြည့်တတ်ပြီဘာကြောင့် page ကိုအဝါပြတ်ခဲ့ဆိုမှတခြားနားလေသဘောပေါက်မှကျွန်တော်စာရေးပြီးသွားမယ်တို့ကျွန်တော်အဲ့ဒီစာကျွန်တော်အားလုံးအစင်တင်လုပ်ပြီးထားရှိတော့ကျွန်တော်အဲ့စာလေးကျွန်တော်တစ်ချက် copy ပြလိုက်ပါမယ်အဲ့တော့ကျွန်တော်ဒီဖက်မှာဆိုရင်အားလုံးအစင်တင်လုပ်ပြီးထားတာလေကျွန်တော်ဒီနေရာမှာ page ရဲ့ URL တစ်ချက်ချင်းသွားမယ်အတွက်ကျွန်တော်သူရဲ့ page home တစ်ချက်တော့မှာ page link copy လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်လာပြီးမှဒီ OSA တစ်ချက် add လုပ်ပါမယ် okay ဒီဥစ္စာကျွန်တော် add လုပ်ပြီးဆိုရင်ကျွန်တော်ဒီဥစ္စာလေး request to တင်မနေအောင်ထည့်ပါမယ်အတွက်ကြောင့်ဒီဥစ္စာကျွန်တော်တစ်ခါတည်း edit လုပ်လိုက်ပါမယ်ဒီစာသားလေးပေါ့နော်Okay ကျွန်တော်အားလုံးလုပ်ပြီးသားခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော် instant copy ပို့ပြီးထည့်လို့ရပါမယ်Okay ကျွန်တော်အားလုံးထည့်လို့ပြီးသားခဲ့ပြီဆိုရင်ကျွန်တော် page quality အဝါဖြစ်တဲ့ screenshot ကျွန်တော်ထည့်ပါမယ်အတွက်ကျွန်တော်ဒီနေ့မှာ screenshot ဆွဲထားပြီးတဲ့ share ပြန်ပြီးလုပ်နေတယ်အခုလည်းတော့ကျွန်တော် screenshot ဆွဲလို့မှချက်ပြမယ်ကျွန်တော်ဒီဥစ္စာ screenshot ဆွဲလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ specific တဲ့ကျွန်တော်ဒီတစ်ချက် add လုပ်မှာ page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ်ဒါကြတော့ကျွန်တော်ပထမ step နဲ့ request submit နဲ့ဖြစ်တယ်ကျွန်တော် page quality အဝါဖြစ်တာခဲ့တယ်ဒီမျိုး report TV အဝါဖြစ်တာခဲ့တယ်ဆိုတော့အနည်းဆုံး
3နေရာနဲ့ request တွေတင်ပြီးသွားတဲ့အတွက်ကြောင့်မို့အဲ့အတွက်ကျွန်တော်ဒုတိယ link မှာကျွန်တော်ဒါရိုက်သွားလိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီးဆိုရင်ဒီ from တစ်ချက်နေပြီးသွားမယ်ကျွန်တော် page မှာအကြောင်းအမျိုးမျိုး strike လာတဲ့ဒီ security independent ဖြစ်စေ rule of spending ဖြစ်စေအခြားသော community standard violation ဖြစ်စေကျွန်တော်ဒီနေ့မဖြစ်မနေ request တွေတင်ပြီးသွားတဲ့အတွက်ကြောင့်မို့ဒီတစ်ချက်နေပြီးသွားမယ်ကျွန်တော် request တွေတင်တဲ့အခါမှာတော့တိတ်တော့ဒီမျိုး22တိတ်တော့22မရှိပြီမဲ့ကျွန်တော်ဒီ link ဒီနေရာ request တွေတင်ပြီးသွားတာ man နဲ့ဒါပေမဲ့ကျွန်တော် page ကို insert ကန်တွေရတဲ့ page ကိုပြည့်စစ်စစ် setup လုပ်ပြီး page လုံးဝ right ဖြစ်သွားခဲ့ပြီဆိုတော့အဲ့ဒါမှကျွန်တော် request တွေတင်ရတယ်မဟုတ်လို့ရှိရင်ကျွန်တော် request တွေတင်ပြီးသွားတဲ့ page ကအမှားကျန်ပြဆိုကျွန်တော် page ကပြန်မစိမ့်လာပဲနဲ့ထပ်ပြီးစိုးသွားခဲ့တဲ့မျိုး reach တွေကျကျချပြီးမှဇေယျပြောလုံးဝပိတ်သွားခဲ့တဲ့အခြေအနေဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့တခြားနားလိုက်တဲ့ဘောပေါ်ပြလို့ရပါတယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ page ရဲ့နာမည်လေးကျွန်တော်တစ်ချက် copy လုပ်လိုက်ပါမယ်အဲ့နဲ့မှာကျွန်တော် user name ထည့်တော့လိုက်ရတယ်နာမည်ထည့်တော့လိုက်ရတယ်ကျွန်တော်လွယ်ဆုံးကိုယ်ဆုံးဖြစ်အောင်နာမည်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်လက်ရှိသုံးတဲ့ email တစ်ခုကျွန်တော်ထည့်ပါမယ်နောက်တစ်ခုဒီ user တစ်ချက်အသက်နေမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော် page ရဲ့ URL link ကိုတစ်ချက် copy လုပ်မယ်တကယ်လို့ကျွန်တော် report ထိတဲ့ post ရဲ့အဲ့ဒီ post ရဲ့ link ထည့်တော့လိုက်ရတယ်ပေါ့နော်ဒီ user ကတော့ rule of spam ဖြစ်တယ်ကျွန်တော် link ထည့်ပါရမယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ request review တင်မှာစာသားလေးပေါ့နော်ကျွန်တော် page ကဘာကြောင့်ဖြစ်လဲဆိုတော့အားလုံးကျွန်တော် explain လုပ်ပြတော့မယ်အားလုံး explain လုပ်ပြီးတော့ပထမတော့ကျွန်တော်ဒီ end original content ကိုထားလိုက်တယ်နော်ဆိုလို့အရာတူတူရစကားပြောတဲ့ဥစားဒီ participants နဲ့ချိုးဖောက်တဲ့အတူတူကျွန်တော် copy content ကိုထားလိုက်ပြီးမှဒီစက်တစ်ချက် copy ပြုနေပြီးရင်ကျွန်တော်ဒီမှာ chat page လုပ်ထည့်မယ်နောက်တစ်ခုကျတော့အခုနပြောတဲ့တိုင်ပဲကျွန်တော်တို့ဒီ page ကိုအဝိုင်းဖြစ်တဲ့ screenshot ထည့်မယ်ပြီးကျွန်တော်ဒီနောက်ဆက်ထည့်မယ်ဒါလေးကျွန်တော်တစ်ချက်နေယူကျွန်တော်ဒီအောက်မှာကျွန်တော် sign လေးထိုးလိုက်ပါမယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီကနေ request review တင်လိုက်ပါမယ်ကျွန်တော်ဒီနေ့တည်းခဏဆောင်ချက်ချင်းကျွန်တော်ထပ်တော့လို့မရသေးဘူးကျွန်တော်ဒီမှာ I am not report ကျွန်တော်တစ်ချက်အခုကျွန်တော် I am not report ကျွန်တော်ယူလို့ပြီးတော့ဆက်ပြီးဆုံးအဲ့ဒါမှကျွန်တော်ဒီကနေ submit ဆိုပြီးနေတော့မှကျွန်တော်ဒီမှာ process ဖြစ်နေဒီလို process ဖြစ်တဲ့ကျွန်တော်ချက်ချင်းထွက်လို့မရဘူး user interview တဲ့မြောက်သေးတဲ့ summary တွေမှာခဏလေးဆောင်ပြရမှာနော်ကျွန်တော် routine ဖြစ်နေတယ် okay ဒီပေါ်လိုက်ဖြစ်တာခဲ့ပြီ okay ကျွန်တော် message မှာ from submit successful ဖြစ်တာခဲ့ပြီဒီမှာ chat message ကျွန်တော် email မှာ response လာမယ်ဆိုတော့ကျွန်တော် email ကိုကျွန်တော်တစ်ချက်ကြည့်ပြီးမှနောက်ထပ် request review တင်ရမရှိရဆိုတော့ကျွန်တော်ဒီ email နဲ့တစ်ဆင့်ပြင်မဲ့ reply တင်ပြီးပြလိုက်ရမှာပေါ့နော် okay ကျွန်တော်ဒီဥစ္စာတစ်ချက် okay နေလေးပါမယ်ဒီ setup ကျွန်တော်ပြီးသားခဲ့ပြီဆိုနောက်ဆုံး setup နဲ့ request review တင်ပြီး requirement ကျွန်တော်အဲ့ဒီကျွန်တော် direct သွားလိုက်ပါမယ်ကျွန်တော်ဒီနောက်တစ်ချက်လာပြီးကျွန်တော်အပေါ်မှာ page URL link ထည့်တော့မယ်အတွက်ကြောင့်ဒီ page URL link ချက် copy လုပ်မယ်ပြီး next လာပြီးမှ page လုပ်ပြီးထည့်လိုက်ပါမယ်နောက်တစ်ခုကျတော့အခုအတိုင်းပဲ request review တင်ရမှာစာသားဒီစာသားပဲ copy လုပ်မယ်ဒီနောက်တစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့ဒီမှာ page ကိုအဝါစီလက် screenshot ထည့်လိုက်ပါမယ်ခဏစောင့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ sign ဆိုတာပို့လိုက်ပါမယ်ကျွန်တော်နေ့လေးပြီးဆိုဒီ user from successfully ဖြစ်တာဖြစ်လို့အားလုံးကျွန်တော်ဒီ email ထဲမှာကျွန်တော်ဒီ3ခုစာပြန်ရလာမှာ response ကိုအဲ့ဒီ response လာပြီးတော့ကျွန်တော်တစ်ချက်ပြန်ကြည့်ပြီးမှကျွန်တော် Facebook ကိုပြန်မှနောက်တဲ့ load တဲ့ post ရှိရ load တဲ့ case တဲ့ဘာညာရှိရဆိုတော့တစ်ခါချင်း handicap ဘာညာတောင်းနိုင်မျိုးရှိရတစ်ခါကျရင်ကျွန်တော်တို့ဒီ rating ပေါ့နော်ကျွန်တော်တို့ဒီနေတဲ့ country နဲ့ပတ်သက်တဲ့ဥစ္စာပြီးလို့ရှိရင်ကျွန်တော်ဒီ cat အလိုက်ကျွန်တော်စစ်ဆေးပြီးတော့မှသူ့စတင်မှာဒီ page ကိုဒီအဝါရောင်နဲ့ပြန်အစင်းအောင်လုပ်ပြတယ်ပေါ့နော်ဒီဗီဒီယိုကျွန်တော်ဒီမှာတည်း post လုပ်ပြီးပါဒီမှာ post လုပ်ပြီးမှဒီ page ကစင်းတော့ခဲ့ပြီးကျွန်တော်ဗီဒီယိုပြန်ဆက်ပြလိုက်ပါမယ်ခင်ဗျာနော် Hello မင်္ဂလာခင်ဗျာအခုဆိုရင်ဒီ page ကဒီ15ရက်လောက်ရှိတော့ဆက်ပြီး15ရက်ရှိတော့တဲ့ကျွန်တော်ဒီ page ကစင်းတော့ခဲ့တဲ့အတွက်ကျွန်တော်တစ်ချိန်တော့ပြပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုတာအားလုံးဗီဒီယိုဖြစ်တယ်နော်ပြီးလို့ရှိရင်မှာစတင်ကျွန်တော်တစ်ချက်နေပြီးတော့လိုက်ပါမယ်စတင်နေတဲ့ကျွန်တော်ဒီ page experience တစ်ချက်နေတော့မှာဒီ page quality ကျွန်တော်တစ်ချက်နေတယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ကျွန်တော်လည်း admin ဖြစ်ပါတယ်ဒီမှာတစ်ချက်ကြည့်ကျွန်တော် admin ဖြစ်တဲ့အဲ့ဒါဒီမှာ direct page quality ကိုလည်းပြင် okay page quality မှာတစ်ချက်တောင်းမယ်ဆိုလို့ရှိရင်ကျွန်တော် page ကဘာ issue မှမလာပဲလုံးဝ send တော့ဆက်ပဲအောက်မှာအားလုံးမြင်တွေ့နိုင်မှာဒါအားလုံးက video ဖြစ်ပါတယ်ဘာတစ်ခုမှ screenshot မပါပါအားလုံး video ဖြစ်ပါတယ်ဒီပုံစံအတိုင်းလုပ်ပြီးတော့မယ်ဆို 100% send တော့ဆက်နော်ဒီဥစ္စာ send တော့ဆက်တဲ့ကျွန်တော် screenshot နဲ့လည်းတစ်စင်ကျွန်တော် live လုပ်ပြီးကျွန်တော်တင်ပေးမယ်ဒါကြတော့ video နဲ့တစ်ဆက်ကျွန်တော်လုပ်တော့ပြရပါတော့တကယ်လို့လူကြီးမျိုး page မှာဖြစ်ဆို ad account ဖြစ်ဆို issue တစ်ခုတင်ပြလိုက်ရင်တော့အပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှနေနေမှာပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့တင်တဲ့မှာ text မှာဆိုရင်ကျွန်တော်မတင်တဲ့ကြီး lifetime အတွက်2000ပဲဖြစ်ပါတယ်2000ပဲပေးသွင်းပြီးရင်တစ်စလုံးစာတင်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီ Facebook နဲ့ပတ်သက်တဲ့အများနဲ့ update လေးတွေပြီးလို့ရှိရင်ကျွန်တော်ဒီ page ကိုအနည်းအဝိုင်း edit နဲ့ပတ်သက်ပြီးတခြားသောအကြောင်းအမျိုးမျိုးကျွန်တော်ဒီတင်တဲ့ group ထက်မှာကျွန်တော်အကြောင်းဆုံးကျွန်တော်တင်ပေးပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်